YouTube Maha Channel မှာတင်ဆက်ထားသောဗီဒီယိုဇာတ်ကားတစ်ခုလုံးကိုဖြစ်စေတစိုက်တည်းတာကိုဖြစ်စေကူယူခြင်းအခွေပွားခြင်းနဲ့မြေတီဆိုရှယ်မီဒီယာပေါ်တွင်မဆိုထုတ်လွှင့်ခြင်းဖြန့်ဖြူးရောင်းချခြင်းများကိုအမှုပညာရှင်များ၏အကျိုးစီးပွားထိခိုက်စေနိုင်သောကြောင့်အလေးအနက်တားမြစ်ထားပါရခင်ဗျာကူယူဖော်ပြခဲ့ပါကစက်တွေဥပဒေပုံမှ66ကြောက်ခန်းငယ်အရာဖြစ်စေရုပ်မြင်သံကြားနှင့်ဗီဒီယိုဥပဒေပုံမှ33ခါဝေးရာဖြစ်စေလိုအပ်သလိုတရားစွဲဆိုမည်ဖြစ်ကြောင်းနှင့်သုံးနှစ်ထပ်မပိုးသောထောင်ဒဏ်နှင့်ငွေဒဏ်သိန်း30နှစ်ရက်လုံးဖြင့်ကြာတင်နိုင်ကြောင်းအတိပေးအပ်ပါရခင်ဗျာ公阿咪瓜公阿咪哈那姓嘎啦好的你妈没干刚刚问来的哦那我不要嘛嘞怎么没找上带米了吧不要姓嘎你老爸给你弟弟买一下怎么能送来找带米多少不哇没什么现在他的刚问来的没也骂了阿骂了姓也骂了嘞怎么干姓啊姓嘎那个喏那个嘎姓有带点说那个嘎骂了姓一时间能时间拿不了来你妈没事搞个比较明年我个也他的个毛年个毛哦拿不了不对对吗拿不卡做的是我就把烟来带嘛喏好不好没有的这个啊，俺来吃米的跟啥？没有地方偏心的呀。啊？偏心的？不偏心的。啊，把你表娘的，俺该吃米了表娘啊。我用大米的瓜，谁来挑你啊？我把把你吃米了嘞。叫那个，你也说你吃米了要不？我那在路表的嘛，我没有。我说你吃米了，爱叫我把叫母嘞。没必要问一下的爱讲这种不在别人的公园的喏哎不在来别的这种来家务公园喏刷来刷的。那是吧刚刚你爹没对你家没有公园没对这就对了。给查来吧老婆对了吗你都有我们没有查来了。好啊一直给你。家里给你东西给你来。哎哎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 你看来挺有钱嘛，哎，没那个嘞，这个路啊，把我也没没地啊，哎，也不那么回了，也没有回了，俺也他妈一家，好了了，哎，弟弟小哥，那都你家了没？努力没吧？他妈家了没？也他妈也他妈，到没了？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 家到了没？嘿，也他妈也他妈的，哎，家，来吧来吧，你来吧，我没有的，来来。你这都不来了，今天吧，妹，
ปามูเนี่ยเจียวเนี่ยจอดท้าเลยสามเณรเออเราสามเณรนี่สามหมาเนี่ยเราสะสะเปลี่ยนละมั้ยซุบมาแล้วนอกจักเลยอ่ะซ้อบาดิเฮ้ยเนี่ยตะนายจอมาเปลี่ยนละล่ะซ้อล่ะบ่ตามไม่บอกว่าดิสะสะเปลี่ยนละมั้ยเลยบอกล่ะเอ้ามันน่ะสะสะบอกอ๋อมาอะดาเมมี่อ่ะยอกจ้าเลไม่ผิดปูเลย อะไรยัดตาวกูตีมาหมดอ่ะแม่ยอกจ้าเลพี่อ๋อนี่เนี่ยตะกาวมาเปลี่ยนล่ะเปลี่ยนล่ะเปลี่ยนล่ะไม่ห่าเลยอเปียวอป้ากูแม่เด้อเนาะเมียเผยได้มั้ยยูเยยูยูอ่ะโครสต์มาสตัวยัดตาไอ้ตะกาวจ้ามาปอดากว่ะกูรองนี่ยูเนี่ยกูเนี่ยเมียเนาะยูอ่ะญาติยูรู้เป็นเชียร์อ่ะปกคุมมาไทม์นี่กีตาร์ตีพี่แล้วမျိုးจุล่ะไอ้มาမျိုးตบอจักเนาะล่ะ ไอ้ลูฟีลิ่งမျိုးတော့အမေတို့လုံမိမှမျိုးတွေဘယ်ခန်းစားဘူးနဲ့ဖြစ်ရဲ့ဟုတ်တယ်မလားကဲပါစကားများမနေနဲ့စားစရာရှိတာကိုစားပြီးရင်မမေကိုအလှူဝင်ကိုလိုက်ဖို့ပြီးရင်လူကြုံပစ္စည်းတစ်ခုကိုသွားဖို့မယ်ပြီးရင်အလှူအိမ်မှာမမေကိုပြန်လာကြုံမယ်အလှူဟုတ်တယ်လေဘာလို့လူလဲမေဟဲ့မင်းရောက်ခမမင်းများတော့အလှူပေါ့ညတော့မမေကိုဖုန်းဆက်ထားတယ်ဩဟိုတန်းနဲ့လူကြုံပစ္စည်းအောင်ဘယ်လိုပ
Di kali ya le, terus asyik rabe. Tu mario tu mau popi lah. Macam apa ni ada? Dah lupa orang. Cakap mengu ya, ubu dah mesti dia mana? Oh, ubu dah lah. Ini? Oh dia. Eh, ubu dah ada yang apa ni lo? Tu mario si popi lah, ramai tua buat. Tu yang lu dia mesti ulam ni. Terus kita rabe, ubu dah lu beli le. Pema tu we cuma ni neno, nau dah mami melu lemia lage melu, kupu tau le cama yu kyu say balu memia mare lu, cala. Oh, yu ye kupu tau kelima mungkin usah. Ari kelima hulu pion ni arapo, bina mati ni dene lu bima luma mesti dah. Siapa mi no, mi pula ni, mi mari u pion pion lai melu kan. Sal ya si dah usah, pion je cho, tuan. Tuh bu, cukup sih om, cukup baik tu sih dah tu.没去，哎，我没带微笑皮多的，刚也搬去。好在边啊，妈嘞，谁啊？你过去你也是干啥嘞？差不多，那呢？没地啊。好的。你怎么？我不对，就是有你好我家的。怎么？多少我也妈嘞？怎么还不？哦，那所以没想我。好的。我弟讲，那你不他妈了叫妈的门？啊，叫哎。我不怕，别怕，小马的，小马的。好嘞，谁要小马的了？不怕，我怕嘞。过夜屋里有个弟弟看家，小王用包那个。谁要家里？谁包你家来住的？阿表嘞？阿表也老美嘞，是拿啥的在手里？怎么来滴露你阿妈老送家的路？是家的，啥都没不能包吧？嘛，是时间了没得，谁要时间了没得？好嘛。好。 我们三个在屋里摆，够么的？那够么的？这家给你搞，哎，够。
ါစော်ခံရတော့နားလေကွာအေးနောက်တစ်ခါဆိုရင်တော့မင်းလည်းပဲမိစွာတယ်เออเมเนมาชิโอลาตุยมานี่นะเวมาอูยเดี๋ยวจะอ่านเดี๋ยวจะมาเกลือดิครับก็มาอยู่ดิมึงเนี่ยก็โดนดิเนี่ยมาจับมาล่ะดิเออไอ้คําชื่ออานาดิอีโหอ้าร้องมาเลยเนาะได้เลยหึดีมานี่ก็ด่าว่าสิเนี่ยพี่บ่ได้บ่เห็นบ่บ้าพี่บ่าวမေးကြည့်ရအောင်ဖျားရည်နာရည်ဆိုတော့လေကွာနေရထိုင်ရတာတိတ်ပြီးကောင်းတာတွေဆိုတော့ဘယ်ဟုတ်ပါမလို့ကွာယောဂါဖြစ်လာတော့ကုရတာပေါ့ကွာဟုတ်ငငယ်ရပေခဲ့တည်ခဲ့တဲ့ဓာဏီခံရတယ်ဆိုတော့ဦးလေးကငငယ်ရပေခဲ့တည်ခဲ့တယ်ဆိုတော့ဟိုငငယ်ကဘာလုပ်ပြရလဲမေးလို့ရွယ်တော့ကတောက်ခဲစားခဲ့တဲ့ဓာဏီဓာဏီအဲ့ဒါခံရတာဟုတ်ဟုတ်ဟုတ်ကဲ့မမင်းကပြောလိုက်ပါသေးတယ်ဟိုတက်မိုင်ကောင်းပြီပါတွေ့ဘာပြောမှာပြောမှာနားနေပေါ့မင်းအိမ်လုံးမြည်သေးလားဟုတ်ရဲ့ဗျာအစ်စ်နေကြောင်းမေးနေတယ်မချစ်သူရှိတာလို့ရင်မေးရမှာမင်းရဲ့ဟင်အဲ့မင်းချစ်သူမရှိသေးဘူးပေါ့မရှိသေးပါဘူးဟာတက္ကသိုလ်ကဘွဲရအကြောင်းသားတရားဒီအရွယ်ရောက်တဲ့ဒီအမေမပေါ့ဘာမြောက်တော့ကွာမင်းဟင်ကဟာဦးလေးကလေဟိုကျွန်တော်တက္ကသိုလ်မှာတော့ရည်ရိုက်ထားခဲ့ဘူးတာကောအခုတရားမှမရှိတော့အားလုံးပြက်ကုန်မြဲတာဆိုတော့ဟာဒါပဲတခုတော့ရှိတယ်ကွာလူဆိုတာတီးချိန်တန်ပြီးရတယ်ပွင့်ချိန်တန်ပွင့်ရတယ်ငါဝယ်ကြည့်ငါတီးချိန်ပွင့်ချိန်တန်ခဲ့ပြီမယ်လို့မတီးမပွင့်ခဲ့ရတဲ့အတွက်ကြောင့်ဘုလို့အခုလိုဖြစ်တဲ့ခါမှာငါတော့ဘူးမှမရှိကြဘူးညီကောင်မောင်တို့ဆိုတဲ့ဥစ္စာကလည်းပဲသူတို့မိသားစုနဲ့သူတို့ဘဝအမောထဲမှာမျိုးနေကြရှာတာကွာဟိုနှုတ်ဤဆောင်ပါခြင်းလောက်ပဲပြုနေကြတာအဲ့ဆိုရင်ဦးလေးကျွန်တော်တခုတော့မင်းဟင်ဘာမင်းမဦးလေးကဓာရီအားလုံးတည်ရတာလေဘာလို့အိမ်တော်မပြုပါအိမ်တော်ပြုတ်ဝအချိန်နေ3-4ခါလောက်တော့ဖြစ်ဖို့လေဒါပေမဲ့မိမရဖို့ကာမပါတာတော့ကွာအဲ့ဆိုရင်ဦးလေးကလူမျိုးကြီးဖြစ်ဖို့ဇာတာပါလာရဲ့လို့ဆိုလို့ချင်တာပေါ့ဒါလိုပဲပြောရမှာပေါ့ကွာအဲ့ဒါပေမဲ့လို့တချို့ကြတော့လေဟေးဘာမှမဟုတ်ဘဲနဲ့မိမ၄-၅ယောက်ရတဲ့လူတွေရှိကြတယ်ပေါ့ဒါလည်းသူကံလို့ပြောမှာပေါ့ကွာဒီမှာဦးလေးဘာမှအားမဝင်နဲ့အခုကျွန်တော်တို့စီမှာအသက်ကြီးကြီးလူမှရွေးယူရကောင်းပါလေအများကြီးပဲဗျာဒါခက်ရဲ့အချိန်မျိုးပြတာသူတို့ဘဝလုံးကြုံမှုအတွက်အားကိုးရှာတာပေါ့ကွာစီးရဲ့နော်မရမင်းကလေးတယောက်အနေနဲ့ဘဝရက်တည်ဖို့ဆိုတဲ့ဥစ္စာဘယ်လိုကူပါ့မလဲဒါသူတို့ရဲ့မပြည့်စုံမှုရဲ့ဖြစ်ပေါက်ဆိုတော့ကွာဒါတော့ဒုနိုင်ငံတခုတည်းမဟုတ်ပါဘူးနိုင်ငံအသီးသီးလုံးမှာဒါမျိုးဖြစ်နေကြတာပေါ့ဟုတ်တယ်ဦးလေးရအသက်18နှစ်ကောင်မလေးနဲ့အသက်90ကျော်ပူနေလက်ထက်တည်းနေကြတော့ဟာတကယ်တော့အိမ်တော်တစ်ခုဆိုတဲ့ဥစ္စာငယ်ငယ်ရွယ်ရွယ်ကပြည်ထောင်နိုင်လို့ဆိုရှင်တယောက်တစ်ဖို့တယောက်မလာကြတာပါ။ဒီလေငါတို့ဒီရွယ်ကြီးကြမှာတော့ဒါတွေကိုမစဉ်းစားကြတော့ပါဘူး။ဒါပေမဲ့အခုလိုမကြမ်းမမှဖြစ်တဲ့အခါကျတော့လည်းအိမ်မမေဘွားလေးကိုတတ်တာနေတာပေါ့။ပြီးတော့ဖြစ်တယ်ဦး။အော်။ပြီးတော့ပုံပြီးအထီးကျန်လို့ခံစားရတယ်ပါ။ဟဲ့။ဟာပြေ။ဟုတ်ဘာကြောင်လေအေးဟိုမင်းအားလို့ရှိရင်မရှုံကြမကြလားနော်ဟုတ်ကဲ့ဒီမှာလေဆေးဟိုမှာကြိုးကြိုးလေးရှိတယ်ခင်ဗျာကြည့်တော့နော်ဟုတ်ကဲ့မင်းတို့ရဲ့ရှင်ဦးနေသမောင်မင်းကတော့မင်းလိုက်မနှောက်ရှက်တယ်အမလီအာရကျွန်မရှေ့ပဲလိုက်ပြီးနှောက်ရှက်အောင်ပါလေလားဟောအဲ့ဒါလူတောင်းရက်လည်းမမြင်ဘူးလားဗါလေမျက်စိမုံမျိုးလားကျွန်မကတော့ကျွန်မတို့နောက်ပြီးပြေးလာရှေ့မတွေ့လို့ဝင်လိုက်မိတာပေါ့ဟမ်မင်းတို့ကမကြီးမငယ်နဲ့နောက်ပြီးတော့မပြေးရသေးဘူးအာရှေ့မူပါပါလားဟမ်ရှေ့မူပါပါလို့လဲမဆိုင်မင်းနဲ့ပြောမလားကွာဒီမှာမင်းတို့အဲ့တော့ပြေးကြည့်နေလေခလီကတောင်းတော့ပြေးပါဒီမှာဒါကလူကြီးလူပေါင်းလေးလာစားတဲ့နေရာနားလေလားနေစမ်းမအောင်လေနော်ရှေ့ရပါလို့ဒီမှာရက်နေတာပါလေအဖေရမို့ကိုမစားနိုင်လို့ရက်ကြည့်နေတာဟုတ်လားအမေကျွန်တော်ကြံကြည့်ပါမယ်ဟာဟာဘာလို့မသူစိတ်နေမှာလာနိုင်နေတယ်ဘာလို့မစားနိုင်မှာလဲစားနိုင်တယ်မှာအများကြီးကိုစားနိုင်တယ်နားလေလားဟမ်
ဘယ်ဘောရမှာအခုဒီဆောင်ပေးသွားတယ်ဆယ်လမ်းနေလာတော့ခုနကလူချင်းတိုင်းနေတော့အရှင်းပဆိုင်လေးပြုတ်ကျသွားတာစမကရောက်ထားတယ်နော်ပြန်ပေးမလို့စဉ်းစားတော့ရှင်ကအေးအေးခွက်ကြီးကိုပဲငေးကြည့်နေတာအာယုံပြတ်သွားမှဆိုတာနဲ့နောက်မှပြန်ပြီးတော့မင်းဆိုပြီးယူသွားလိုက်ပြီဒါမဲ့ပဆိုင်ထင်းထင်းပေးကအနေနဲ့ကျမတို့ဘက်ကိုအရှင်းနဲ့ရှင်းပြလိုက်နော်ပဆိုင်ရောအခုပါလာရမှာမဟုတ်လားမပါလာလဲပါတဲ့ဟာကိုအပေါင်ထားခဲ့ပေါ့အားရမရောက်ဘူးစားရ၄တောင်ပဲ၄တောင်ဟုတ်တယ်လေကိုမင်းကမင်းကြောက်နေတယ်မစားကြရအောင်မဲသွန်းလာတယ်လို့ဘာဒီမတော့ကအကြီးကြီးရောက်နေလို့ကြားလိုက်ရအောင်ဒီအမဲသွန်းတော့ကြောက်ဒီတာတာတာဒီကိုပြီးမှရှိနောက်တော့လည်းရအောင်မင်းနဲ့ငါနဲ့ကိုထက်ဆုံးကန့်ကျင်မှာတော့ကြံ့ကြံ့ဖန်ဖန်ကိုဖန်တီးပြလိုက်တယ်မကြောက်ပါနဲ့လေစေုံတယ်လေစေုံတယ်တခုတော့ပါပါစေုံတယ်ဆိုတော့မြို့မသားစုဖျောင်းသွားတယ်လေအဲ့ဒါဆိုမန်းတော့ဘေးကြည့်တယ်အခုချိန်ကစပြီသက်သန်ကြီးကဗေဒပါလာရဲ့ဘီဘွဲရတာနဲ့မင်းသွေးနဲ့ခုကြောင်ကြောင်မေးကုန်များစတယ်ပါတော့ခင်ဗျာအခြေအနေရောသဘောပေါက်တင်ပါလေဟဲ့လေစင်းတယ်တော့လေစင်းရတယ်ငါဘုရားမှာတက်တာလေအဲ့တော့ငါမေရတဲ့ငယ်ရေးစရာဝင်ရှိတော့တက်တာဘာဖြစ်လဲ။ဟောဒီဘာကတော့မင်းကြီးကဟမ်ဘာမှမဖြစ်ပါဘူးကြီးကအချင်းတို့ဘောကတော့ဟဲ့လေးကိုဘောလို့ကိုမင်းစင်းရတယ်တော့လေစရာဝင်နေပါလိုက်ကြည့်တာအူတက်ပေါ်လို့စေုံတက်ပါတယ်ဆိုမှဆရာဝန်လာမကြည့်မယ်တဲ့အင်ဂျင်နီယာလာကြည့်မလားဟာကောင်ရနေစမောင်ငါစေုံတက်တော့ဘာဖြစ်မင်းကလာမမေးမနဲ့ဘာဖြစ်လို့ခုမှလာမေးနေရဘာမှမပေါ့မေးကြည့်တာပါမေးလိုက်ဘာမှမဟုတ်တော့မေးကြည့်ရပါခြေနေမေးသဘောပေါက်သိပြီလေမင်းမအဲဘာလဲငါပဲလဲလာပြန်ငါပဲလဲလာပြန်မင်းပြောသလိုပေါ့ကွာအခြေနေကိုသဘောပေါက်တယ်မင်းရောစေုံတက်ဘူးလားဟမ်ဟောမင်းရောစေုံတက်ဘူးလားတော့ငါမေးနေတာစေုံမတက်ဘူးထင်တာပဲ။မမင်းကဘာဖြစ်လို့စေုံမတက်ဘူးလားလေ။ဟာဖျောက်။စေုံတက်တယ်ဆိုတာလေဖျားတက်တယ်လို့လွယ်တဲ့ကိစ္စလို့မင်းထင်နေရတာဟလား။ဒင်းကို။ Yeah ။ဟိုမင်းစေုံတက်တော့ကနေဆရာမငငယ်လေးလိုက်ကြည့်။ဟုတ်။ဟိုဘာလို့လာမင်းတွေကလည်းမသိပါဘူး။ကွာ။မင်းကလည်းကွာဖြစ်မှသာပြည်စမ်းမှာ။မင်းဘာလို့လို့လဲ။ပြည်စမ်းမှာကွာမင်းကလည်းဈေးကန်နေတာ။လာကြည့်လားမကြည့်တော့ငါလည်းသတိမထားမိဘူးကွာငါသိရတော့ဟိုစေးကြောင်းစင်းနဲ့ဟောက်စာကျင်လေးတွေစေးစေးကြောင်းသူလေးတွေအဲသူတို့တွေတော့ငါရောက်ရောက်လာကြတာပဲအဲ့မှာငါဦးတက်ကလည်းကွာချိုးရိုးလည်းနားရတဲ့ကြားတဲ့သူတို့ကဘာဒီမေးမလဲမသိဘူးတော်တော်ကိုဖြေလိုက်ရတာစိတ်ညစ်ဖို့အရာကောင်းတယ်ဟဲ့အောင်ကြီးဟိုမေးစေုံတဲ့တုန်းကဘာဖြစ်လို့ရွှေကိုစေးကိုမလဲလားရွှေပြောင်းဦးတက်ဘောက်လို့အသေးအတန်ဖြစ်နေပါတယ်ဆိုမှငါကစေးကိုရွေးနေရဦးမလားကွာဖျောက်မင်းရဲ့မေးခွန်းတွေကလေယုတ်တိမိတာစကားရလုံးဝအဓိပ္ပာယ်မရှိရဲ့မေးခွန်းတွေကွာစိတ်ယုံတက်တယ်ဆိုတာဘေးရင်တွက်ပြီးတော့ကိုနဲ့နင်းနံကြိုက်တော့မှသွားတဲ့ကိစ္စမျိုးမှမဟုတ်တာကွာကိုတော်တော်တော်နော်ဟိုကျွန်တော်ဘက်တော့လှည့်မလာပါနဲ့နော်ကိုနော်ငါလေးဘယ်စိတ်ယုံမှမတက်ဘူးငါသူ့ရဲ့ချင်းကိုကောင်းကောင်းသဘောပေါက်ပါပြီကောင်းကောင်းသဘောပေါက်သွားပြီဟာငါလည်းစိတ်ယုံတက်ချင်လိုက်တာကွာဟမ်
ပြန်ပြီခဏခဏတွေ့စမ်းရှင်းပြလားလဲဟိုဒီနေ့ကကျွန်တော်ငယ်ချာမှာနေရလို့မလို့လေအဲလိုရတဲ့ပစ္စည်းတွေလာလို့လားဟုတ်လားဒီမော်ရီမှာလည်းဒီညမလို့စားကြမလို့ရှင်တကယ်နေနေလေအဲဒီမှာလိုရတဲ့ပစ္စည်းတွေလာလို့လားဟောဒါနဲ့ကဲရပင်လားလေအဲ့လိုပြောပြမယ်ပြောပြပါဦးဟုတ်လဲဘုရားသာမတော်ဟုတ်တယ်ကျမတို့အားလုံးကတိလောက်တာဘုံလောက်တာလေကစီနေတာကနေတဲ့တော့နေရမှာပေါ့ရှင်ဟုတ်ပြကရှိမဆိုင်လေကျမရှင်မှာတစ်ခါပြန်လာလိုက်ပါလားကျွန်တော်မဆိုင်ဘူးဟုတ်တယ်လေကျွန်တော်မဆိုင်ကခဏဆိုလို့ရအောင်အော်ခုနကမစ္စတာဂီတာမှာရှင်းတွေ့ဆိုပြီးစာဆောင်ရေးထားခဲ့ဘူးဒါကောင်းလာမသိလားကျွန်တော်ကစာမခွဲတော့ခဏပါရေးထားတယ်ဆိုတော့ဒီမနောက်ပါလဲရှင်ရှာလာပြီးနောက်နေပြန်ပါကျောင်းမှာဆက်တော့ဆက်ပါမယ်။ကျွန်တော်ကငယ်ငယ်လေးကအကြောင်းမျိုးရှိတကယ်ပြောနေရတယ်။ဘယ်နောက်ဆက်အောင်ပေါ့။ဒါဆိုရင်ဟိုတကတည်းကလေကားမှာပြောခဲ့တာကျမရှင်းရအားလိုက်ကြလို့ချုံနေလို့ဖြစ်သွားပြီရှင်။ကျမတကယ်စိတ်မကောင်းပါဘူး။ကျမတကယ်မသိလို့ပြောခဲ့တာပါ။ဟုတ်စိတ်မရှိပါနဲ့။ညပါရခင်။စိတ်ပြောမှမထားပါဘူး။ဘာဆိုရှိပစလေးတခါရက်တင်ပြလိုက်ပါလားပါလားလို့ပါလာတဲ့အကားပေါ်မှာတခါရက်လိုက်ယူလိုက်လို့တော့ရှင်းပါဆိုင်ကျမတို့စာသုံးစာမရှိပါဘူးရှင်အဲ့ဒီမှာမှရှိသုံးခါဘောကျွန်တော်နံပါတ်လေးသိလိုက်အောင်နံပါတ်တွေရှာပါလို့တော့ကလမ်းမှာတွေ့ရင်ဒီလိုခေါ်လို့ရအောင်ရှင်ခုနကျမဘူးခေါ်လိုက်ခုနကတော့နံပါတ်မသိလို့ဒီမှာဒီမှာတော့ခေါ်ရတာအဲ့တိုင်းပဲခေါ်ပေါ့ရှင်ဒီလမ်းကပြပါဗျာမမပြီးတဲ့ဆက်ပြောကြလေအားလုံးထဲတင်ဝင်ဒီဘက်ပတ်လိုက်ဩပြပါပြီဆိုရှင်ပြန်တော့လေအော်ပြန်ပါပါဟိုပြောရတယ်တကူအော်ပြောပါခုနာကျွန်တော်နောက်တာရှင်ဟိုခင်ဗျားရေးပေးတဲ့စာကိုကျွန်တော်အချိန်တရာမကောက်ဖတ်ပြပါတယ်ဟုတ်လားကျမလည်းရှင်ကိုပြောချင်ရှင်ရဲ့ရှင်ခုနာလေရှင်ပြောခင်ဗျားစကားကိုကျမရှင်ယုံကြောင်နားထောင်ပေးခဲ့တာနော်56 57 58 59 60 61 62 63 64 65 66 Happy New Year!ยาวมันครับพี่น้องครับเอาเอาลูกว่าเนี่ยกูดีๆเพิ่งจะลงได้ทีนี้เนี่ยถ้าพูดไม่ได้มาเลยว่าอย่างดูเฟซคืออะไรเนี่ยจ้องในแต่ตัวชื่อเนาะโอเคทราบแล้วเนี่ยเลยอูจองๆทัศนะอยู่งาตัดไปหน้าท้องอยู่จริงๆโหนี่มามาตีตาดีล่ะแกกูนี่เหรอรู้สิจะโดนแล้วဒီကရိုဇီနဲ့မြူကလေးရာကြီးသားกว่าသိမဲ့ပါဘူးกว่าကိုကြီးကလေတခုမို့တခုကိုကောက်ခဏခဏကောက်တယ်ကောက်စရာမရှိနဲ့ရှာကြံကောက်တယ်အေးနောက်ဆုံးတော့ကောက်စရာမရှိတော့ဘူးသပင်ဆိုင်ကောက်သူ့သပင်သူကောက်ပလိုက်ရောအဲ့ဒါဆိုလို့ရှိရင်မင်းကဖိမချုံကြီးကျဆောက်ထုတ်လို့ရပြီဗောရမင်းမင်းမချုံကြီးကျဆောက်ထုတ်ပြီးကြောင်းဆိုင်အောင်ရောင်းကောက်မှာတေးကြရကွာခါလဲလေချောလုံးလို့လေမင်းပြောဆိုစာအုပ်ထုတ်လို့ရတယ်အဲ့ဒါမရအောင်ကိုချော့ကျင်တယ်ချော့လို့ရမယ်မထင်နဲ့နော်ဟမ်ဘာဖြစ်လို့လဲကိုတွေ့ဦးกว่าရောအရင်တစ်ခေါက်ချော့တဲ့ပုံစံနဲ့ဒီတစ်ခေါက်ချော့တဲ့ပုံစံမတူတော့ဘူးဆိုရင်ဒါလေးတော့တလေးတစားချော့တတ်ဘူးလားဆိုတော့ပြောပြန်လို့ရောရပါမင်းဟာဒီကောက်စမ်းပါပဲကွာနော်ကောက်မျိုးလေးမျိုးဆုံးနေရာပဲ
ยาวเลยไอ้มาช่องนี้จะมาดูบ่ได้กว่าตัวจะได้มาอยู่ใจดุขะมากกว่าเว้ยกว่าเนี่ยฮะเนี่ยเมย์มาช่องนี้สว่าสาวทุ่มยะนี่ไม่เข้าหูกูกว่าเออเมย์มาตู้ตู้ตัดละไอ้ปัญญากว่าเนี่ยดีอ่ะมาน้องไปก่อนเฮ้ยผมมาเจอตัวแล้วไม่ได้ฮะฮะไอ้เอ้ยด้วยด้วยด้วยเอ้ยอะไรเจอได้เฉยมาสุดท้องสุดท้องพี่เลยแหละครับไอ้เราก็รู้คุณเนี่ยมาตะคุกๆสุดท้องเลยอ่ะเอาจอมมานี่เลยชิปจะน้อข้างหน้ามันมีเหรอครับแล้วมันก็ชื่อไม่ออกติอ๋ออ๋อตะดิยะเลยตะดิยะอ๋อดีมากดีมากไม่เจ็บด้วยเนาะเอ๊ะได้ป่ะโอเคโอเคโอเคดีมากเลยพี่เนี่ยแฟนดีกว่าอ่านะครับว่าอ่านะครับได้ป่ะได้ป่ะมีนักอยู่นะลูกเป็นมานี่เนาะกูไม่มาหรอกกูเนี่ยกูเลยไปเจอโดนด่าดิฮะไม่มาเปล่ากูเนี่ยเหรอล่ะไม่ได้ล่ะดีเซ่โหมาดอกเตอร์มาชั่วๆเลยดิชื่ออ่ะดิแกน่ะไม่ด้วยทาไปเนี่ยดูดิดาวๆอ่ะแต่มาด้วยดิฉันน่ะก็เปล่าทาโอ้ดิมาเสียวอ่ะพี่มันน่ะมาชื่อน่ะสงสารทาไปมั้ยได้ล่ะเปล่าหรอกไม่อยากได้กูเนี่ยกูจนตู้เนี่ยนําไม่ได้ดิมึงก็มาซะดิปรมาทุ้งด้วยล่ะออเรจมาดุริยาด้วยล่ะดิเซโออ๋อดิลูกโหว่ะแต่พี่ไอ้เสี่ยวมาลีก็ดิเซโอมาชื่อเลยสรแล้วก็ตีจาเลยป่ะตีรอดตีจาดุริยาแล้วแหละดิเซโอแหละจริงกูพี่เสี่ยวมาเนี่ยแหละเนี่ยตู้เนี่ยแหละไม่ตีมันเลยเราไม่รู้ช้าหรอกอ้าไม่เห็นมาเนี่ยกว่าจู้ซ่าให้บ่ไม่สู้ขึ้นไหนมาเลยกว่าเนี่ยเออด้านนั้นนี่กูจะเข้าไปกูเนี่ยพี่มาจ้างมาเฮ้ยอะไรเหรอโอ้จ้างแล้วจริงๆเราดีกว่าไอ้นั่นเลยอ่ะโอ้มีกิจการอเซมีผู้ด้วยงาก็ซื้อสัตว์ได้ไปอ่ะมันสุดแล้วตะบอๆเอ๊ะบางเอาเสียงว่าเลยมันเอา3 4 แล้วก็เนี่ยงไม่อยู่เลยกว่าไอ้ยับบ้าไอ้ด้วยเนี่ยบาเราไม่หนีได้หรอกอ่าใส่จอกดิมันลามาแล้วมึงเราหนีได้มั้ยล่ะกูเลาะๆเลยกูจะเสียงมาชาวมาเลยพูดอ่ะเอาไว้เอาไว้ไอ้ตอดอ่ะThank you.
ေချာသွားလို့မင်းငါချစ်တဲ့ကောင်မလေးရဲ့ပပာကြီးတက်ခုတ်တည်တယ်ကြားရဖို့တူဖို့ဒီဇင်ဘာညရဲ့နှင်းပွင့်နေရငါမင်းကိုချစ်တယ်ဆိုတဲ့အထိပ္ပယ်ပေါ်နေကြတယ်တင်ညို့ညို့လေးလွှင်းမှာမင်းကိုချစ်ခွင့်ရမယ်ဆိုရင်ဟောဒီတော့အုပ်တစ်ခုလုံးရှေးကကိုင်းမယ်အချစ်နဲ့သမီးတစ်ပါးရဲ့ညစာပွဲတက်ဖို့ငါရဲ့ချစ်သူဖြစ်ဘင်းလက်ကไอ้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 我妈的苦力呢，她不解决的，这都是积极嘛，给表彰嘛，我省不着。以后的，我不玩嘛了，你就看积极什么了。咱们老家人嘛，白色钱的都啊比较多的，来看呢都那边的钱的有两元。给表嘛的表爸爸，俺亲戚都不爸爸。好的呀，表是也记得表，俺嘛熬了没，我还没生产表的。ကူကကောင်မလေးတယောက်ကိုအရန်ကိုချစ်မိတော့အဲ့ဒီကိစ္စကိုမမင်းတို့နဲ့တိုင်ဘူးဒီကိစ္စကိုအရင်မကြည့်လို့တော့ပြောနေတယ်မကူနာကပြောတယ်လို့ငါဘွားတခုတော့ရဲအောင်ကြီးကြည့်အေးပါကွာအရေးကြီးကိစ္စလို့ငါလက်ခံပါတယ်ငါချင်းနေမှာတော့ပေါက်ပါတယ်လာဘာလုပ်လဲမဲရလဲဘုရားဘာမှတည်းရအခုလက်ရှိအခြေအနေရောဘာလို့ရှိနေဟိယောလင်းကိုမင်းမေးခွန်းနေရတယ်ကွာဒီကောင်ပြောစရာရှိတာပြောပါစေအဲ့ဒီကောင်မလေးနဲ့ငါနဲ့ခရစ်စမတ်နေ့ရက်ဆုံးဘာမှဆုံးမင်းနဲ့ဝေမအတွက်ငါခရစ်စမတ်လက်ဆောင်ဝယ်ပြီးအော်ရီကပြန်ဘယ်လိုနည်းရောက်တွေ့ပုံကတာမန်ထက်ထူးကြတော့တေးကြရတယ်ကွာအဲ့ဒါကြောင့်ဒီကောင်ငါတို့စေးကိုတက်ဖူးလားဆိုပြီးကိုတလောကမေးနေတယ်ကွာနော်အေးအဲ့သူဆောင်းဝန်းဆိုတော့ကိုတတော်မှာငါရဲ့အတီးတယောက်စီတူရဲ့ဒါပေမဲ့သူနဲ့ငါနဲ့ကခုနမင်းတို့ကပြောတဲ့အတိုင်းပဲတကူမို့တကူပြဿနာဖြစ်နေတာအဲ့ဒီအမှတ်တရလေးတွေရပဲသူ့ကဆွဲလန်းသွားစီရတာမသိဘူးဟုတ်တယ်အချက်ဆိုတော့ဒီလိုပဲလို့ပြောတာသိခက်လားနေ့ပေါင်းများစွာကို့ဘေးနားမှာရှိနေပြီမဲ့ချစ်ချင်မှချစ်တယ်အေးတခဏလေးတွေ့ရပြီမဲ့တဘွာလုံးစာချင်းချစ်သွားကြအဲ့ဒါကြောင့်အချစ်ကစမ်းကြတယ်လို့လူတွေကပြောကြအေးပေါ့ကွာအားလုံးထဲမှာဒီကောင်ကလက်စုပ်လက်ကင်ပြစရာရည်စားရှိတဲ့ခါကျတော့လေသူပြောတာကိုလက်ခံရတော့မှာပေါ့ဒီကောင်ပြောတာဖြစ်တော့ဖြစ်နိုင်တယ်ကွာဟင်မလည်းတက္ကသိုလ်တုံးကတော့ရည်စားရထားပြီလို့ရတယ်ဒါပေမဲ့ဘွားအတွက်ရည်ရွယ်ပြီးတော့တယောက်ကတော့မချစ်ဘူးအခုတူတော့ဘာဘွားတစ်ခုလုံးကိုစီရပြီးတော့ချစ်တာ။မင်းပြောတာငါတို့ရှုံးပါတယ်ကွာ။ဒါပေမဲ့သူစီသွားဖို့လည်းမင်းမအသိရှိတာ။အဲ့စေုံမှာအသိတော့မရှိဘူးပေါ့။ဒါပေမဲ့တက်နေတဲ့ဒူနာတော့ရှိတယ်။ Okay တစ်ခုလုံးလို့ရတယ်။ဟုတ်။မင်းအသိဒူနာစီမှာ specialness ကားလား။မအားမယ်လို့ထင်တာပဲကွာ။ကိုယ်တော့ဘူးလို့မင်းနေတယ်အကူကြီးကြတော့တူနေအဲ့လိုနေနေလားညမတမ်းမိဘူးဘာလို့မလုပ်လဲဘာလို့ရမလဲမင်းအဲ့ဒီလူနဲ့ရင်းပြီးအောင်ပေါင်းထားရမယ်မင်းအသိလူနာဆိုတာယောဂပြောက်သွားရင်စေးဝါဆင်းသွားမှာဘာဖြစ်ဖြစ်မင်းအဲ့ဒီမှာလ
လူကံတယောက်ရှိတော့မင်းအတွက်အများကြီးအဆင်ပြေတယ်ဗျာဟုတ်ကဲ့ကဲဟာကျေးဇူးပါတင်ပြချင်းဟာအဲ့ဒီကိစ္စမေ့နေတာအဲမေ့မနေနဲ့အခြေရှိတော့အားလုံးလုပ်ဆရာရှိတာလုပ်ကြရအောင်โอเคနော်လေကျေးဇူးပါတင်ပြချင်းဆရာပေးတယ်ပေးတာလည်းပေါ့ဒါနဲ့သူ့ကိစ္စမှာတော့ကြောက်ပါဘူးအော်လည်းဒီပြပါဘွာဒီလိုဆရာတော့ပေါ့ကာနာဝါချာကြီးတော့မယ်နော်ဒီလိုဆရာဘာလို့ဒီလိုဟာဘယ်လိုလုပ်ကြလဲဘယ်နဲ့လဲတော့ဘွာဥဒါပြောတော့တာအခုတော့ခဏမှဘလို့ရှာလည်းမသိဘူးဒီကကမွေးလှနိုင်ထားတဲ့ချက်ချင်းอ๋อพ่อพี่พ่อพี่จ๋าพี่เอ๋พ่อพี่อ่ะมั้ยอาชาเนี่ยก็มั้ยที่ก็ได้ตัดออกเลยอ๋อถ้าส่งไปถึงไหนไปไหนไปอย่างเนาะไม่มีหรอกแท้นี่ก็พอแล้วอ๋อလာလေဒီစီယုံလေချင်းဒီစီယုံကမထားရှိတယ်လားဘာဖြစ်လို့လဲဟောကျွန်တော်ရဲ့ဦးလေးလျော်ပါကျွန်တော်ရဲ့ဦးလေးဒီစီယုံပါအော်ပြေးချင်ပါလေဟုတ်ပါ၃လောက်ပါအဲကျွန်တော်ခင်ဗျားအမီလည်းလက်တာဟောဒီလိုပါဟိုကျွန်တော်တို့ကလေဒီလူရတဲ့ကိုကမှားပြီးစင်းသွားတာအဲဒီကနေ့ပြန်တက်မှာခင်ဗျားအမီလည်းလက်တာဟုတ်ပါတယ်ကျွန်တော်ပါတယ်ဒါနဲ့ဒီနေ့ဘယ်ထက်မှာတော့ကြာတယ်။ဘုံထက်မှာပါ။အော်။ရှင့်ကိုလည်းဖယ်ခံပါလေ။သူတို့ကပြီးပါလေ။ကျွန်မမင်းတို့ကလာပါတယ်။ဆရာမကြီးဘောင်းလေတော့ကျွန်မတို့တော့လည်းလာပြီးရှင့်ကိုတွေ့ပါအောင်။ဟိုမင်းကလည်းကျွန်တော်အဲ့မှာရှိနေရတယ်။ဘာဖြစ်လို့မတွေ့ရလဲမသိဘူး။ရှင့်ကဘယ်ချိန်နဲ့ရှိနေရလဲ။ညနေပိုင်းလေ။အော်။ကျွန်မမင်းကနေ့ရက်ဒီတီရှင့်ဒီနေ့က night duty လေ။အားကြောင့်မတွေ့ရဘူး။အဲ့ဆိုရင်ဒီနေ့လည်း night duty ပါပေါ့။ကျွန်တော်နှစ်ယောက်တယောက်နဲ့တယောက်တလောက်တော့ချင်းချင်းနေတာနံပါတ်လေးတော့ဒီလားသိနေမှာပါနော်ရှေ့ပြောပြီးနေပဲနည်းနည်းသိပြီးတော့ဘာလို့မှာလဲဩမိတ်ဆွေတယောက်နေနဲ့နံပါတ်လေးတော့ဒီလားသိနေမှာပါဟိုခင်ဗျားနံပါတ်ဘယ်လိုကျမရဲ့နံပါတ်လင်းသွဲ့ဘူးတွေပါရှင်လင်းသွဲ့ဘူးဟုတ်စားတယ်ဗျာနံပါတ်နဲ့လူနဲ့လိုက်တယ်ရှင်မပြောလဲကျမခါလာကျမသိနေတာပါဒါနဲ့ရှင်နံပါတ်ဟာကျွန်တော်နာမည်ကမင်းသိတတ်ပါလား။ဟုတ်ရှင်းကြတော့နာမည်နဲ့လူနဲ့လည်းမလိုက်ဘူးနော်။ဟုတ်ပါဘူး။ဘာဖြစ်လို့လဲ။နာမည်ကတည်တည်ရဲရဲသလားလူကတစ်ခါတစ်ခါဦးကြောင်ကြောင်နော်။ဩဒါတော့ကျွန်တော်ရဲ့မွေးရပါပင်ကိုစတိုင်မဲ့နေလား။ဝိထုတွေဗီဒီယိုစကိုက်တွေရတယ်တကူတကလိုက်တူစရာမလိုတော့ဘူး။ဟုတ်လား။သူကရှင်းပုံစံလိုက်တူနေကြတာပေါ့။ဟာသိကြတာပေါ့။ဩဒါဆိုလို့ရှိရင်လည်းရှင်းနောက်တစ်ခါသူကရှင်းပုံစံလိုက်တူလို့မရအောင်မှတ်ပုံတင်ထားလိုက်ပြီးတော့ရှင်ဘက်မှာအတူအပတတိပြုသည်ဆွဲစားတဲ့လေးပါဆဲပြီးချိန်ထားလိုက်နော်လွယ်ပါဘူးဗျာဒီမှာဒီကကြီးထဲမှာအတူလေးရမ်းအောင်များနေတာဗျာဒီမှာသွားလာပါနော်ဟဲ့ဟဲ့ဘယ်လိုလဲအဆင်ပြေလားပြေပြေပြေလားဘာဥပဒေလားတော့เอ้ยแล้วจ้ะมาไปกูดิถ้าฉันน่ะตะเงินจริงนี่ตุ๊นำแมกูตุ๊นำแมลิงกูตุ๊นำแมด้วยมาอูนี่เออเราอูนี่แหละจ้ะเราอารมณ์ไปแล้วมาจ้องได้สายเมนจ้องมากูไม่อ่ะมันเนี่ยโอเคจ้ะเราอูนี่แหละอခုเราอูเล่ดูนโลกาถ้าโลสู้ฉันเราซื้อออกไล่กูอ่ะตุ๊นโลโยคะเนี่ยอสัญญาไอ้โยคะกูคู่พวกด้วยดีช่วยกูซื้อออกมาไปซื้ออ่ะสิเอ้เด้မင်းတို့ကုသိုလ်ရပါတယ်ကွာနော်ဟာဟုတ်လေ
ဘူးလို့ကျွန်တော်အခုတော့ဝင်ကြောင်းလို့ဗျာဟိုကုလင်းမာရတဲ့ဆွဲဆဲတန်းစီကျွန်တော်ဝင်ဆက်တယ်ဗျာမင်းကဟန်ဆောင်ဆေးုံတက်ပြီးတော့ကနတ်နှောင်းလို့ဟိုမဟုတ်ပါဘူးလေဟိုဦးလေးဒီစိုးမှာမရှိတဲ့ခါကျရင်ဒီစိုးမှာလူပြန်တယောက်တော့ရှိတယ်ဟောအာမဆင်းလို့ရောနော်နာနေနေပါမင်းကောင်းလေးနာမသိခဲ့ဘူးအခုလေးတွေသိခဲ့တာတွေ့ခဲ့ပြီဘောဟုတ်တယ်ဦးလေးစီကိုလိုက်တယ်တွေ့ခဲ့တာပြီးတော့သူကဒီသုံးနာမှာပဲတာဝန်ကြတာဦးလေးလူမြင်တော့သိမှတယ်လေမနေ့ကတော့မှဒီကနေ့တော့ရောင်းနေတယ်လေဒီဒီမဆရာဝန်ကြီးကအများကြီးဆိုတော့တွေ့ရင်သိသိမှာပေါ့ကွာအဲ့တော့ဒီအရင်ကသူကဒီဆေးရုံမှာအတွင်းလူနာဖြစ်နေတက်ချေလို့ဘူးလေခေါ့ဗျာဘာဖြစ်လို့လဲနှလုံးရောတာကျွန်တော်တကယ်ကြီးရဲ့နှလုံးရောတာကဒီဆေးရုံမှာရှိတဲ့တခုတည်းသောဆရာဝန်မာလေးရပဲပြုလို့ရမယ်နားပါပါအဲ့ဆရာဝန်မာလေးရတယ်နင်းနေချော့ချော့လေးပေါ့ဗျာဟုတ်တယ်ခိုင်းဒါဆိုရင်ရှင်ငါတို့ရောဂါအမဲသိတော့ပြီဟုတ်လားလောဘပါပြီဒါမျိုးပြီကောင်းပါလေကိုကြီးမဲဒါကညီလေးရဆရာဝန်လေးနဲ့ပဲပြုတယ်ဟုတ်ရင်းတော့ဟုတ်ပြီတော့တော့တောင်းကြဆရာမလေးလေဟုတ်တယ်ဟုတ်တယ်ဟုတ်တယ်ဒီရက်ပြီးရောက်ပါသေးတယ်ပုံမှန်လေးပဲလေဟိုသိကျင်တာတော့ကွာဟိုအရေးကြီးဆုံးတော့လေဟိုအခုမှရေးစားကြည့်ပြီးအဲ့ဒီကျင်ပြီးဟောအဲ့ဆိုတော့သူကတွဲနေတဲ့နောက်ဆောင်လေးကိုဘေးမှာရအောင်ဟာကျေးဇူးတင်ပါတယ်ကွာကိုကမကူညီမတွဲတဲ့ပြဿနာကိုဟုတ်တယ်ကိုကြီးအကိုကဒီကိစ္စကိုမကူညီဘူးဆိုရင်ဒီကောင်ကြီးဒီမြန်မာတွေနှလုံးသွေးရပြီးတည်သွားလိမ့်မယ်ဟာဟုတ်ကဲ့ကိုတက်လက်စားတယ်လေသူရဲ့ခုံးနံပါတ်ကြီးလေးကတော့တော့ဟုတ်ပါပြီဟာမင်းဟာတပြည့်ပြည့်နဲ့တော့ပါတယ်ဗျာဟာတော့ဒီကူးကူးတော့ရတာဟုတ်ပါဘူးကွာငါဒီကိုတစ်ခါတည်းပြောရတာပါတစ်ခါတည်းမှတ်လာလိုက်ရအောင်နော်ရပါတယ်ကိုတက်တော့ပုံလမ်းပြပါဦးဟာကျေးဇူးတင်ပါတယ်ကွာကျေးဇူးတင်ပါကျင်းရတော့တော့ကောင်းလာပါပြီ။နောက်တစ်ရက်နဲ့ဆိုဆင်းလို့ရတော့အရက်ကိုရှော့တော့တာကိုကောင်းပါတယ်။တန်းနိုင်တော့အရက်ကိုဖြတ်လိုက်တာကိုကောင်းပါတယ်။အချီတွေတော့တိုက်တယ်ဦး။အချီသဘောပေါက်။ဩ။ဟဲ့နင်မညာနဲ့တော့တွေ့။နင်နဲ့ငေါင်းနဲ့ပေါင်းလာကြလား။นี่จองก็อดีซ้องนี่คุตลอดเปาะเนี่ยมั้ยเฮ้ยยินแต่บายเปาะเนี่ยอ๋อมะเนี่ยเนี่ยซื้ออุ่มยาတော့ไม่ตีอูบ่ฮะไอ้นี่เนี่ยซื้ออุ่มเนี่ยมายีคงตันจิเนเน่ญันนี่ดีဆိုတဲ့ဇာတ်ကားတစ်ခုဇဝင်ခံနေသူไล่ตาနေฮะဟဲ့ဟုတ်လားမင်းသားနဲ့မင်းသမီးอ่ะဘယ်သူလို့อ๋อမင်းသမီးကတော့ငါတို့ဆင်ဝါဆရာဝင်มาလေးပေါ့ฮะမင်းသားကတော့မင်းသမီးဟိုราเมจิဟာငါတိပြီငါတိပြီမစ္စတာဂီတာမှာတစ်ခါ orange shape မှာတစ်ခါဟုတ်တယ်မလားဟဲ့သိဟုတ်တာဗောအဲ့ဒီနေ့ကစင်ုံလေးကစင်မှာရိုက်တက်လက်စင်အရမ်းပိုက်တယ်ဟာဟာငါမရှိရနာတာပဲဟာတော်ကတော့ဟာနင်တော့လည်းဘာရင်ရှော့ပြောနေမှာလဲအေးမင်းသမီးရှက်နေတွေ့လားအဲ့ဒါပြောတာဗောကြိုက်မရှက်ငိုက်မရှက်ဆိုတာဟင်အင်းတွေရောမဆယ်နိုင်တော့ဟဲ့လင်းတော့ပြောပြဟာနင်ကမပြောပြပါဘူးဘာလို့ပြောပြအဲဟာမရအောင်မရအောင်ပြောပြမှာပဲမင်းသားမင်းသမီးကိုကျွန်တော်မျိုးချစ်ခွင့်ပြုပြမဖျားဧကီလို့ပြောသွားရင်မလားဟမ်ပြောသေးပါဦးခဟမ်မပြောသေးဘူးလားဒီနေ့တော့မပြောသေးဘူးဟာအဲဒါပေမဲ့ပြောတော့မှာဟာအော်တေတာနေပြီပါအဲဝင်ခန်းနေဝင်ခန်းနေနောက်နဲ့ချီအောင်လည်းမရိုက်ပဲနဲ့
လင်းသွေးရဲ့နှလုံးသားတကားကိုဖွင့်ဖို့ရှောင်းလာတဲ့သူတိုင်းကိုလင်းသွေးနင်းဆန်ကြီးဒါနဲ့တုံးနေကြတာလင်းသွေးမှာနင်းဆန်ပြဖို့အရာရှိရောလေရရစ်ဆက်တဲ့ကဲသမားကိုလည်းလင်းသွေးကြောက်တယ်မင်းနဲ့ချင်ပါဖြစ်လာလဲဆိုတာမသိနိုင်ဘူးအခုလက်ရှိအချိန်မှာလင်းသွေးပြောနိုင်တဲ့တခုတော့ရှိအဲ့ဒီအတွက်ဖြစ်တယ်။ဟဲ့။ဟာလေ။အော်မင်းနဲ့တည်းဘာဖြစ်လဲလဲ။ဟိုမြောင်းမြတ်ဘွားမိဘုတ်ထားတဲ့အတိုင်းပဲ။မင်းတို့လည်းတည်တဲ့အတိုင်းပဲလေ။ဟွာအခုဦးသားဆင်းအောင်ဆင်းရတော့။ဟဲ့။ဆင်းအောင်တက်တဲ့လူနာဆင်းအောင်ဟာဆင်းတာပဲ။ဟွာဘာလဲ။ဒီဝမ်းနေနေတာ။ဝမ်းနေလို့ပြောတာမဟုတ်ဘူးကွာ။ဦးသားမရှိငါဆင်းအောင်လို့လုပ်ပြီးသွားမယ်။哦沒有故意的沒設備帶的都是多寶啊烏烏達西用啊都了天天都搞我們啦哇沒啊啊啊那所以說我拿了東方飛啊這搖搖個呗沒信飛啊都哭屁屁西用得不要嗎嗯漂啊哎你是搞搞啦拿到不得不我說西用得不得搞西用講講講地的呀အဲ့တော့ဆေးဟုတ်မတက်ဘူးတဲ့ဒီနှကောင်တဲ့ဒီကောင်ကောင်ကိုမတက်ခိုင်းလားငါငါစကားပြီပြောရနော်ငါလည်းဆေးဟုတ်တက်မှာကြောက်တာပါတက်တယ်ဟုတ်မင်းဆေးဟုတ်တက်လိုက်အေးဟုတ်တယ်ဟုတ်တယ်ဟာဘာပြေပဲငါဆေးဟုတ်သွားတဲ့တော့ငါဆိုငါတော့တက်တက်လုံးကောက်သွားမှာပေါ့မပြောကောင်လည်းအလကားပဲဘာမှအားကိုးလို့မရဘူးဟိုဒီလိုလို့ကွာလုံးလို့ပါဟောဟိုမင်းတင်းစားထဲမှာကြော်ညာထည့်လိုက်နော်အဲဆေးဟုတ်တက်ချင်တဲ့သူများဆေးဟုတ်အခမဲ့တက်ခွင့်စီစဉ်ပေးမယ်ကျွန်တော်စီကိုဆက်သွယ်ပါဆိုပြီးတော့နာမညာကူညီမှုအသိန်းတောင်းလိုက်ပေါ့ကွာကောင်းမလို့နားထောင်နေအေးမင်းသားမြေမြေမွေကပ်ပြီးစေုံတက်ရပါလားကောင်းတယ်ကောင်းတယ်ဟိုငါအဲ့လိုပြစ်ခဲ့နေအောင်ပါလေငါတက်ကြည့်တဲ့ရန်ကုန်ပြည်သူစေုံကြီးမြတ်တက်မှာရွှေဘိုးတော့လုံးဝမသွားဘူးရောင်ဟေးအေးကွာဒီကိစ္စတော့မှဆွေးနေမယ်ဘူးငါစေုံသွားမယ်မင်းတို့တွေကဘယ်သူလိုက်မလဲဟမ်ဘယ်သူလိုက်မလဲဆိုတဲ့လေတံကိုကြည့်ဟန်ငါတို့လိုက်ရင်ပဲဒီကောင်အတွက်အနောက်ရှက်ဖြစ်မယ်ဆိုတဲ့ပုံစံနဲ့ပြောနေတာနော်အင်းအားကြောင့်ကမင်းတို့ပြောတာပေါ့အခြေအနေမှန်ကိုသဘောပေါက်ပါလို့အခြေအနေမှန်ကိုသဘောမပေါက်ဘူးဆိုလို့ရှိရင်ရင်းကြီးတော်ကြီးလင်းတော့လိုက်မှာသေးကြတယ်ဟာအဲရောက်နေအလေးပြီနော်โอเคโอเคဦးကြီးပါလေတက်ရှိပါလေအမလေးရင်းရှင်းရမှာဟုတ်တယ်အဲ့ဒီတော့သဘောပေါက်ဟုတ်ပါမယ်ဒီတော့ဝင်လာပြီလား။အော်၊နှစ်မိနစ်တည်းကဒူတီပြီးလို့ပြောင်းသွားရှင်။ဘာများပြောပြရမလဲ။ဟုတ်ရပါတယ်။ကျေးဇူးတင်ပါတယ်။ဘာမှမပြောပါဘူး။ဒီနေ့ဂျူဒီဝင်ဝင်ဦးတဲ့။ကျွန်တော်လွမ်းသွားတာပဲဗျာ။မင်းငါ့ကိုလာကြည့်တာမဟုတ်ဘူးဆိုတာငါသိပါတယ်ဗျာ။ကိုလေးလေကောင်းနေပြီကြာ။အဲ့ဒါတပတ်ကဆိုစေးပါစေးအောင်လုပ်။ဟောဒါကြောင့်မမင်းစိတ်မကောင်းဖြစ်နေတာ။ဟာ။ဒါဆိုလို့ရှိရင်လည်းမဆရာဝန်ကြီးကိုပြောပြီးတော့နောက်တစ်ပတ်တော့စေးကိုထပ်တက်တယ်လေ။ဟောပြရတယ်။အဲ့လိုတော့မကောင်းဘူး။ကဲ။ဒီမောင်ကြီးမျိုးကကျွေးနေ။ဟာ။စားကြံပြောပါဗျာ။ဟောအချင်းလေးလို့။ဒီသူ့ဆရာကူရခဲ့ပြီပါ။ဒီသူနဲ့တွဲနေတဲ့တောင်းဆရာဝန်ကြီးပြောတာတော့ခုမှညီသားရှိရင်စေးကိုလာပို့လာတော့လာကြော်တွေ့လိမ့်မယ်တဲ့။ခုစီဘာမှမတွေ့ဘူးပြပါလေ။ဟာ။ဟောဝမ်းတိုင်တာက။ဟာကျေးဇူးတင်ဗျာကျေးဇူးတင်တကယ်ကျေးဇူးတင်ကျေးဇူးတင်။တားလေး။ဟမ်။အပြင်းသွားလို့လား။ဟုတ်တယ်။အခုပဲသားအကြောင်းပြောနေတာ။သားလေးနဲ့စကားပြောပြရှာ။သားလေးတော့စင်စားထားပြီလား။ဒါစင်စားထားတာကြီးအများကြီးပဲမိလား။အမေဘာလို့ပြောလဲ။ဖေ။မြန်မြန်ပြောကွာ။အကြီးမှမူကိုလားအငယ်မှထူကိုလား။တရားရောက်ကိုမြန်မြန်ယူကွာ။ရွေနဲ့မိမိလည်းမီးနဲ့ဆော့ကျင်လာပြီကွာ။ဟုတ်တယ်။ညတော့ကလေမြန်မြန်ဖုံးဆက်တယ်။ตาလေးကဘာလို့အချိန်ဆွဲနေရတာလဲตาရဲ့။မိမိကလေตาလေးရဲ့ဆန္ဒကိုမေးပါအောင်မဲဆိုပြီးတော့ပြန်ပြောနေရတာ။မျက်နှာပူလာပြီตาရဲ့နော်။အမေလည်းကြည့်ဖုန်းထဲမှာပြောရမှာလား။အေးလေ။အဲ့တော့မျက်နှာမတွေ့ရဘူးဗော။ဘာမျက်နှာပူရလို့လဲမေးရတယ်။
ตาลีนอกตอกๆเปียงๆๆนี่ไม่ลงแน่เนาะถ้าบวชด้วยอเยจี้ได้กิส่เนาะตาဟုတ်แล้วตาบวชมาตบาวะอภันติตาละอุบริตาสว่าสิไอ้ไดไล่น่ะจินตรงว่าแกตาก็เลยอยวยยောက်ไปปัญญาเล็กสุแกเปียวอ๋อโหตาลีอันนี้เนี่ยตะมี้เนี่ยเอาลงสิทธิ์ဝင်ซาอูเนี่ยโหตามาตาสิทธิ์ဝင်ซาเนี่ยกองมานี่สิฮ่าถ้าสมมิมาฉิดตูสิแหละบ่ตาลีตาตะเกเปียวเนี่ยล่ะอะตะเกเปียวล่ะบ่เมียโอ้ดาบแม้แกบ่าดาบแม้อ่ะบ่าแล้วแกเปียวตาเนี่ยตูเนี่ยฉิดตูนี่แหละบ่ถูกเตียวดาบแม้โอ้ตาแม้ยินนี่แหละบัวอีแท้แหละเนเน่ตาเลยอุ้มฉิดตูผิดผู้จู้ซ่าแล้วมีอ่ะไผ่ตาตะเป็ดต้องไม่ตีจาดีกว่าล่ะตาเองอ่ะพี่อ่ะได้ตีจาบาแล้วพี่อ่ะแกบ่าตาเลี้ยไอ้หนาวไอ้กิส่ามาเลยเมเมรู้ว่าฉုတ်ไก่นารู้เฉเลดารู้เลยไม่ผิดฉินบุตาเลี้ยสถานะไอ้ยื้อเฉกวนกูเมเมรู้ว่าไปเด้ดาใบแม้ตาเลี้ยเมเมรู้กะรีตะคู่รอไปอ่ะแม้บ่ากะรีเลยตาเลี้ยกองมาลีเนี่ยอาจารย์จองจอกกวยแก่แม้ล้วแก่แม้ဆိုရင်เมเมรู้ရဲ့สถานะကိုตาเลี้ยไล่ย้อมแม้ဆိုတဲ့กะรีပြီးရဲ့โจยอมมาเนี่ยจนมันเนี่ยซี้หยอกไปเลยตัวคุยอยู่ท่าได้สุโลบาไม่ผิดเลยสู้อยู่นะตัวอ่ะเปลี่ยนซ้อมหมดเลยจิมาอเปลี่ยนซ้อมหมดก็จนมาแล้ววะโหตัวเองก็ว่าไปแล้วจิมาก็เปลี่ยนไปแล้วป่ะสิอ๋อโหถ้าสู้ตัวเปลี่ยนซ้อมหมดเลยจนแล้วกูไม่ป่ะสิจิมาตอนนี้เนี่ยก็เว้ยจิมาก็ตาจิมาไปต้อนไล่ป่ะไม่ถูกอ่ะเว้ยตัวเองกูจนแล้วอ้าเนี่ยเว้ยไล่ไปเนาะลาป่ะลาป่ะကျွန်တော်ပြောလိုက်ပို့ပြရမယ်မြို့ပြောမြို့ပြောမလဲရှင်းလိုက်ပို့ပေးချင်တော့လားဟုတ်ပါဘူးဗျာတွေ့တာသွားမယ်ဆိုရင်မြို့ပြောနေမကောက်လာကဘာဒီလိုက်ပို့ပြမယ်ဟုတ်ကဲ့
ကိုမင်းတွေ့ချာကိုမင်းတွေ့ကျမပေါ့ဒီနေ့တော့နည်းနည်းထူးဆန်းနေမှာပေါ့နော်မနိုင်ပြောရင်တော့ဟုတ်တယ်ဗျာဒါပေမဲ့လူဆိုတာစိတ်ညစ်စရာတွေလူမျိုးကြိုးပြကြုံရတာပါလေကျမတို့ကရုပ်တရက်မဟုတ်ဘူးရှင်ဟုတ်လို့ဘာမှမပေါ့ထားလိုက်ပါတော့ ကွန်မင်းတွေကျမတို့ဒီနေရာလေးကိုခေါ်လာပေးရတဲ့ကွန်မင်းတွေကိုကျေးဇူးတင်ပါတယ်။နောက်ခွေရေးကြုံလို့ရှိရင်လည်းကျမဒီကျေးဇူးရဲ့ဆက်ချင်ပါသေးတယ်။ဟုတ်တာပဲတွေ့။ကျွန်တော်စေနာနဲ့ကူညီပေးတာပါ။ပြီးတော့ဒီလိုတာယာနဲ့နေရာလေးကိုခေါ်လာပေးလို့ကျွန်တော်အတွက်ဝန်ခံချေးဇူးတင်ပါရ။ကွန်မင်းတွေမှာမင်းရပါလေရောက်ရှိလား။ကျွန်တော်တူဦးစီရောသားပါ။ ဒါဆိုတော့ရင်ပြီးပါတယ်လေတော့ရအောင်ကြည့်ကြပါမယ်နော်ဒီကြည့်ကြရတဲ့ပြင်အရေးတတိတိတိကျုံကိုလည်းခံခဲ့ရတယ်လေဒါလည်းမျိုးတွေ့ဘာမျိုးစိတ်ညစ်စရာရှိလို့လဲဒီလိုပါပဲရှင်လောကကြီးမှာလူဆိုတာပြည့်စုံနေမှမရှိတာတခုခုပြည့်စုံရင်တခုခုလိုအပ်နေတာကြီးပဲဆောရတော့တယ်ကျွန်တော်ကြောင့်စိတ်နှောင့်ရှက်ဖြစ်သွားတယ်ဆိုရင်ကျွန်တော်တောင်းပါမယ် ရပါရဲ့ရှင်ဒီလိုပါပဲကျမလေဒီညာလေးကိုခဏခဏရောက်ဖြစ်တတ်တယ်လားစိတ်ထဲမှာအယမ်းမှုချက်ပြီးထွက်ပေါက်မဲ့တယ်လို့ခံစားရရတယ်ဆိုရင်ကျမကြောက်တဲ့ဒီညာလေးကိုရောက်လာတတ်တယ်လေတယ်ပြန်ကြရအောင်နော်ဝေးဝေးလုပ်မယ်ကွန်ပျူတာပြန်ချင်ပြီလားကျွန်တော်ကိစ္စမရှိပါဘူး เจลี่ริมมาเฮ้ยเจ๊ะมาวุ่นจ้ะติดต้องเจลี่แล้วพี่อ๋อมาวินใส่แท้เจ๊ะสรอ๋อติดจ้าเราจะอยู่แต่แม้พี่ช้าเราไม่จีบตัวเองเนาะคู่มาจีบคู่มาจีบ นี่เนี่ยแหละอสุละเอาไปเจลี่นี่เอ้าหมอยไส้แท้เจ้ดิเต็มๆเต็มตัวเราเลยยาสวยแน่ดิเกิด ကျွန်တော်တို့ရဲ့အရှင်ချစ်တယ်ဗျာ။တို့
ကျွန်တော်စိတ်ဆူသွားတာတွန့်ကုန်နေဘာဖြစ်လို့လဲတွဲတွဲရဲ့ဘယ်ကကဲလို့ဆိုကျွန်တော်ဖြစ်ရှိပေးနေပါလေကိုနေတူမဆောင်ဘူးကောင်းပါရဲ့ဘာဖြစ်သွားလဲ။ဘာဖြစ်သွားမှမသိပါဘူးတွေ့ရ။လမ်းတော့မောင်းလာတာကောင်း။ဒီနေ့ကမှထိုးရသွားတာ။ဘုခောက်ပါ။ဘာလုပ်ကြလဲ။တွေ့။ဘုခောက်ကရောက်ဝင်နေတူတယ်ကွာ။ကောက်ဝါရွှေ့ပြသွားနေတူတယ်။ဟာ။အဆင်ဘာလုပ်ကြလဲ။ဒီနေ့တော့ဝိုင်းမှာလေဝဲလျှော့ရှိဖို့မဟုတ်ဘူး။ဟုတ်ဒီမှာဖုန်းကလည်းမမိဘူးပါတို့ပါလေဝဲရှိရတယ်မျိုးထဲမှာပဲရှိရတယ်တူတယ်အချိန်လည်းတော်တော်လင့်တယ်ဘာတတ်မှန်းလဲကောင်ကြီးဖြစ်စမှုဖြစ်တာမဟုတ်ကွတွေ့ပြောတော့တိုင်းဒီမှာချင်းစိတ်နေရမှာ။ညပါဘာဖြစ်လို့။ကိုကတွေ့အားနာလို့ပါ။ဖေကပြောတော့ပြောသေးတယ်။အခုလိုမျိုးစိတ်လို့ကိုလိုမရကြပြီကိုရဲ့။တွေ့မိပါလိမ့်မယ်ဘယ်လိုပြောမလဲ။အော်တကယ်လို့ရှိသွားလဲလို့ပြောလိုက်မှာပေါ့။တွေ့ရအင်းကိုဘယ်လိုပြောထွက်လာလဲ။ဘာမှပြောမလာဘူးခိုးထွက်လာတယ်လေ။ခိုးထွက်လာလား။ဟာအဲ့ဆိုကိုနဲ့မတွေ့ဘူးလို့လုပ်မလဲ။အော်ကိုနဲ့မတွေ့လို့ရှိရင်ကားကားပြပြန်မှာပေါ့လို့။အဒီချင်းဘယ်ကားကားလို့ရမလဲတွေ့။အာခက်ထွက်တာပဲကိုကလည်းတွေးပြီးတော့ပုံနေပြန်ပါပြီ။အော်ဒါဆိုရင်ကိုနဲ့မလို့ဒီလိုနေတာပါလား။အဲ့ဘာဖြစ်လို့လဲ။ဟမ်မသိပါဘူး။ကိုယုံကြည်လို့ဖြစ်မှာ။ဟာတွေ့မကားမိမြင်ရတယ်ကွာ။အကားလည်းကားလည်းသိလာတယ်ကွာ။ဟုတ်ရဲ့။ကျွန်တော်ရန်ကုန်ပြည်နဲ့ကားပြတော်။အဲ့ဒါကျန်တဲ့ကဘာလို့လဲ။နားမှာတော့ဝါရှော့ရှိ။ဒါမင်းဘယ်လိုလဲလိုက်။ငါကျမှကားကားကြည့်ပြပေါ့။ဟုတ်ကဲ့။ကျေးဇူးပဲနော်။
哦，来嘛，你改变住，他对面我们靠了。哎，他乌梅嘛没过。啊，好的，对，你买，他对面我们买，你去买去。那刚子原来我说记得。我来吧，走。原来我。OK。这那肯定有参加过，来吧。你都来了，现在咋着嘛？好贵。OK。以前啊，咱们是有五块。啊。来买个自己的包了，那不舒服。好吧，我今朝来刚好上机缘的，到你家我物业出来今天对了。我原来买了干洗的碗的。好的。哦，那那咱那都没有晒哦不，到你那不都是买呢？好，安娜姐。家里，不是你弄家弄钱的呀？好的。对，钱你的。咱那个女人来，就用咱那个啥来，喏，那不要。好，有可能的。昨天啊，家里啊，苗代表公布了，哎，这苦了是的吧？没那俺那意思，我俩嘛。哦，俺那也是农夫了吧？我那里没说，就那个亲戚来的，就俺们家的爹妈见面说，今天我小儿子留下了。哦，他说你到时候你就从里头里面弄，从里头里面里头里头里面要白钱过。这里面一进，就里看到有来人弄。对对，他就讲。嗯，我对我爸爸去打了。对啊，我爸爸去打了。嗯，够了，我来没站了，对没了，兄弟。爸爸去打了，是说，第一家的姑娘们漂亮，来没？姑爷谁姑姑提来下来钱吧？姑对我钱还钱没多。对啊。姑把它吃了。嗯，我不要了。对。嗯。明天来呢？不要把它吃了。啊，没标志嘛，我跟你妈过了，对。给吧，对，下路没皮肤出来，皮吧呢？喏，我对那姑娘啊，吃多少皮你加一杯，把样吃的熟了，就用鸡吧，喏。嗯。哎呀，咱们姑对俺娘一吃不？啊？不溜。哦，好得嘞！姑阿在保护阿娘拿来的，阿咱们就进来。姑婆，对阿拿来的来着嘞，娘记住的。嗯哼。Hello。Hello。哥，哎呀，别别那妹妹呀，哥对劲了喂。哥对劲了，看啦。嗯，我呢呀，等你妈过年就出新娘，哎呀，挺乖的。哦，对，我代表了，等俺今年就多买了表来没收。对嘞，俺都表没了呗，那么哎呀，代表多被谁补了？等俺今年谁封神没了？都罗啊，都罗新郎，俺都表来得哩，对还封完嘞，哎妈讲个哩。哎呀，那对了，俺妈她还没表来着嘞。我哎哎呦，多少把表嘞？过年对几年嘞？别把我拉对，我不要，我要把表嘛嘞。好嘞，我叫你啊啦。嗯。
เนี่ยเจ้าตาบอกด้วยเนี่ยเจ้าบ้านนี่กูเนี่ยตั้วไปไปเนี่ยเมียตั้วอยู่เตยฉิดตาเลยพี่รอตั้วบัวมายอกจ้าเลยเจ้าเนี่ยปะตะไปเอียงพ่นเปียวปูราสุโลถ้าปะมาอู้ซ้องจริงมั้ยตรุอ่ะเลยตั้วอยู่ยงจริงจ้าเลยก็มีเอาสุนี่กูขึ้นมานี่จ้าเลยกูไม่เมียลาแกเนาะตั้วเหนี่ยวนี่มาติล่ะพี่รอพี่รอไปเลยตั้ว ถ้ามองไม่ได้ถ้ามองไม่ได้ชาวบ้านเราคุณนี่ง่ะทำไมเนี่ยมองไม่ได้จะรู้ชื่อนี่ได้สูบบ่ได้ทำไมเปลี่ยนไปแล้วแอนดี้ก็อารมณ์ตีอยู่อ่ะมองไม่ได้เลยอะคุณลูกมีกองพายตาทำไมเปลี่ยน ตะมีนี่ปอมมาอโกเตียวโหลสอบๆได้ด้วยแอนดี้ก็เจตุจะมาเลยกวยจ้าว่ะดิจนเนี่ยตัวเนี่ยอาชีพเนี่ยยินดีดาวตะมีเนี่ยตาเบลว่าสับยินดีเลยสุดาแอนดี้ก็ตีพี่ดาวบาเปียเข้าเด้ตาแอนดี้อ่ะสกาวกูป่วยนี่เลยไม่เปล่าเด้แจ้ยินใจ๋ไม่ใจ๋ไม่ใจ๋กูมองมึงดีแล้วดีกว่าอุโลดีแล้วเอา ตบิเลียวเตียวเตียวโดนเลยไม่ใช่ปิดสงสารไปตบิเนี่ยบัวตัวเนี่ยตาแล้วก็ปะดูเลยปะหลูเลยใช่ป่ะมึงติดตามกูเลยไปเถอะโอเคครับเข้าใจป่ะตาเนี่ยส่วนเนาะอันนี้ก็ใกล้ว่าเสียไม่ใช่ป่ะถ้ามีแม่จะคุยเราสิโอเคเดี๋ยวมาอันนี้ตะมีเลวสิทธิ์ชั้นเอาท้าไปว่า แต่เมียจะขาดใจกันดีสันเด็ดคือมองไม่ดูหน้าฉันหรอกอุ้ยอารมณ์เสียใจแล้วเนี่ยเสียใจเนี่ยเอ้ยกูเอ้ยแอนดี้รู้เยอะจริงๆเลยดาวาลีเก๋แต่เมียรู้เอ้ยสิจะรับเยอะจังเมียรู้เปลี่ยนวาไลออกไหมแอนดี้รู้ตัวไหมเนาะ วันใดจะตัวเองกูจะมาเยี่ยมเราตัวเก่าเลยเนาะ อ๋อติดอะไรไม่ยังไม่รู้ไอ้หน้าแค่นี้ก็มาเลยใช่ไหมสุดก็มาเลยไม่ใช่เปล่าไม่ใช่เขาไม่รู้ใช่ไหมสุดไม่ใช่เขาไม่รู้ใช่ไหมสุดเช็ดตัวชาปตายาบาซีอย่าตัดแบ่งชิคกี้พายเลยตายาทำบ้าอีเลนดีไหมอ่ะโอ้ไม่ยังเอาบ้านไหนจะมาซีถ้าพัชรนัยไม่ดูอยู่หรอไม่ติดหรอ งานก็โจวพี่เราสุดต้องไปทำเลยแต่พอพี่เราเลี้ยงตัวมีบ้านเลยแหละแต่พอดูทำไปวิสูรอไม่ใช่ที่นั่นก็มาเขาเดี๋ยวมาเลยมีเบื่ออะไรไหมเจ้าบัวอ๋อเจ้าบัวเลยเขาเนาะตุ๊ดตุ๊ดยังไงด้วยตุ๊ดตุ๊ดเบื่อเราหุบไปเลยเดี๋ยวทำบัวเลยเบื่อเรามีบ้านอยากทำตุ๊ดทำเลยสมัยตัวอยากกูมีให้สร้างจี๋มากูว่าตัวเป็นเราที่เล่นสาชีเลยพี่อ๋อกูว่าตัวเป็นเราที่เล่นนะพี่อ๋อตัวสุดทำยังอู้กูว่าเป็นเราที่ตีแค่ไหนเล
ူတွေလိုက်ကြည့်လဲဆိုတော့တွေ့ရဆောင်ကြည့်အောင်မာတွေ့မမသာကြည့်နေဟမ်မပါဘူးဟုတ်လားတော့မပါဘူးဟုတ်ပါရဲ့ကိုမေးတဲ့ခုနကကျွန်မပြောမိတာကြည့်နေဟိုအဲအဲရိုးသားကြည့်ရပါဟိုတွေ့ပြောတဲ့ဟိုတခြားကောင်မလေးတို့မကြည့်ရဘူးဆိုတာဟိုမရိုးမသားစိတ်နဲ့မကြည့်ရအောင်အဲ့ဒါပြောရမယ်ဟာလေ तू ကမရိုးမသားကြည့်ချင်သေးလို့လားမကြည့်ပါဘူးတွေ့ရဲ့ကျဲရအောင်ကုနာမှာရှိနေတယ်ကိုယ့်ရဲ့တဘွားလုံးကတော့ပြည့်စုံတော့အော်ဖြစ်ဆိုလိုတာလင်းတော်တယောက်ပဲမသိဘူးမသားကြည့်မယ်ဆိုတဲ့ဘောလားဒါပဲဗောချာချာကြည့်စမ်းဟုတ်ဆိုမကြည့်အောင်လားတွေ့မကြည့်ရပါဘူးအဲ့ဒါကဘလို့ကြည့်ရမလဲဒီမလေးကြောက်လို့တွေ့တွေ့ကိုယ့်ညီမလေးမဟုတ်လားတွေ့ဟမ်ကိုမောင်တွေ့ဒါနဲ့အော်ရမင်းစ်မင်းပြောတော့ကြောင်မလေးဆိုအခုစိတ်မလေးပြင့်နေပါလား
ตัวเจ้ามาเลยหุล่ะอ๋อแล้วเปียวๆอ่าไหนๆตัวโอดิโลดิโอตัวเนี่ยกูเนี่ยปรมาตัวออริชิมาส่งเลยเนี่ยดิอะกูก็มาฉิอ่ะไปลาแล้วตัวก็บาเพ็ดล่ะเลยหลุมพี่แล้วกูอ่ะเจ้ามาน่ะล่ะดิฉิตัวล่ะหลุมพี่เลยดิอะจ๊ะๆบาเจ้ามาล่ะดิฮะไม่ไอ้กูก็เปียวได้เนี่ยไม่ใช่บาเปียวได้ดิเปียวเปียวเปียวมาน่ะไม่เปียวล่ะอ้าบ่ๆๆๆบาไม่รู้ได้แล้วก็เจ้าหนูเลยอ่ะเจ้าหนูเลยอ่ะเปียวล่ะกูเนี่
你说的。那没得，那没得，我没得得，那没得得得。哈哈哈哈哈！啊，这个啥子？没得，没得，你吃牛肚包包子没得？哪有的？没那狗牛鸡，不要吃呀嘛，多少叫的？叫完了哇！没肉没块，我来把牛妈妈吃了。哈哈哈哈哈！阿妈给的，阿妈给的。地不挖的不卡，娘不挖蛋的呀，是是，多年帮送娘把生意都做到了。对哦。对了。地不挖啥都别做到那里，狗不等下别不，路不挖啥都到那里。那是来的地城的旮旯里嘛，苦得吃也多，就是进路里别说那样把路一路做到给他。嗯，好，来。你们那年来没来过不啦？哎，没那风格兵啊，来没来？都要拿酒的戏。嘿嘿。我都拿酒的戏啊，没那把菜路嘞。哦，我吃都拿嘛，啥玩意儿？吃酒的哩，我没。啊，没哈嘞，我谁用大路线嘞？来不啊？谁用啊？边上嘞？边酒啊？好，我过拿酒的戏了嘞，人家拢来上杯啊嘞，恁那喽，没弄弄的。都搞不了了。嗯，都要个人搞忙了，我心里差了。嘿，然后都要搞，看他变成别的。没啊嘞，我那看他没啦，有扫墓路吧？乱活乱弄的，不要不要紧。去年呀，他包包在那的玻璃里。哦，打了七道，我没弄完。哦，给要你，他包没啊？啊，没有。我给你把油倒了吧？他倒着，都要使用不了，那家里嘛。啊，哎，多，喏，没，估计对了嘛，没爱使用扫的，使用嘛。扫没扫了，使用了没扫喏。不是家里啊，去都拿我扫的，去问人里边去嘛。哪里？多少平？喏。那玩意儿。
对，叫你。哎，妈妈。我不，我这样就不会出来了。啊，怎么选到他们了？对啊，我们俩一共介绍这个组，这样好了啊？这样我们俩就不用了。对啊，当然多了。好不贵呀，光那几块钱，你都是我们那个家长是啦，不要心里边啦，过来就给呢。好，还是过不来了呢。叫你。我们那个宝马三万多。对吧？啥子路的？我过过来没？这是肯定我拿给的呢。好比，还是过不过来了呢？咋办呢？这他妈的看见了，咋个这样呗？我们这里提升用，要不要我们去？这马路上我们这地上没有房。哦，嗯，这哪里？我们那里是没有地的，还叫他回来了。地方也行，这样子，我们不管用不着。好吧，好吧，我们这里在地上，对啊。哦，对，那这都皮下啊，不如没来着嘞呀，也红吃着不好呀。给吧，我们苗老老那边闹心的了，哪里敢来买东西？到来不？好，到来不来 ？OK。对，下一个。下面，你那个所有查查路，哎呦妈，别过来嘛！过来不要嘛！你妈是，谁有一个妈说了，可别打，可别打来打来。大力。ก็พี่เอ็งกองนี่แม่เลยตายก็พี่ว่าจิ๋วชี้ชาบรอก็พี่ทำผมไม่เนี่ยแต่มาโมพี่ไม่มีด้วยเนี่ยนายอยู่ไม่ตัวมาตัวจีบยาวฮะตาไม่รู้เพื่อใส่ชิ้นละเบียสาบอยู่ไม่ดีหรือเส้นละอะไรอ่ะพี่สาวจะช่างใหญ่กูตีจาวิลูกเยอะจนทำอะไรตาลีตาเย่พี่ไม่มีด้วยชาเลยมาลีไม่เปลี่ยนเสียบ้ามาไม่ชิ้นได้เสียมาลีเลี้ยงตัวเอวเย่เจ้า โย่เสียดีแล้วฮะอ๋อไม่รู้ว่าตีเนี่ยตีเราพอตาลีเอ๋ไม่มีมาเลยตีตาลีเดียวเขาไปเสียตาลีเบ็ดตัวเลยเบลาเลยสามีไม่ยอมตีลูกเพียงว่าตีเอาลูกโบก้าไม่มีเจ้าเลยนะเดี๋ยวไม่ตีตาลีเนาะนี่ไม่สบายเดี๋ยวไม่นอนไม่ย้ายเดี๋ยวฮะไม่รู้ว่าล่ะเกี่ยวว่าตาลีบาดเจ็บเลยเจ้าอืมโอ้ตีลูกได้ไหม กูตาเนี่ยตัวเนี่ยเดี๋ยววันชิดดูไปพี่ตัวจ้าเดี๋ยวโอ้ตัวยังมีบ้านอะไรตาเนี่ยสวยยิ่งยามชิบูเลยโอ้ไอ้เด้อตาเราเนี่ยมีอะไรต้องเล่นจริงเลยอะไรไม่รู้แต่เนี่ยลงว่ากันกูจะทำชิบะอันนี้เราอยู่พี่ยังพิชิตจะทำไม่ไม่ยากเลยกันกูจะทำชิบะบุ๊กด็อกทำไปไหมบ้าไปเลยไหมทำไปแบบบ้ามาพิชิตได้ Thank you.
มินดุยอันนี้ตัวเมียสิล่ะตัวตั้งแต่ที่นี่ลาเขาไล่ตัวเลยเบ้เชิญแล้วเปลี่ยนเอาเลยไม่ดีอันนี้เพราะฉะนั้นตัวสิฟงซะดาเมียหรอกตะมีฟงอ่ะพาพี่เดี๋ยวสุล่ะอันนี้เลยน้ำมาเลยบุเปลี่ยนลาได้หรอย่ามาเปลี่ยนลาเลยไหมตัวเปลี่ยนลาให้ฟงเสร็จกันได้ไหมดิโอเคโอเคอ่า ไม่เปล่าหมดยาสิตลอดน้ําเนี่ยแท้ๆจริงเนี่ยยาตูฟงสัมมาสุดมาส่งตูไม่สัดတော့มางาสัดไล่ตาฮันฟงตะคู่ๆผิดเนี่ยสุดเลยไอ้ฟงတော့ไกลติดน่ะกูอ่ะไอ้ฟงတော့ไม่กันตลอดเราเส้นละเจ็ดเอาแล้วเสิกชุบลงแล้วบาโลออกมาบาแกว่าเราจี้တော့ออกมา Hello? แต่ดอกเตอร์มูซันเจอนี่ป่ะจนเราไม่ได้ป่ะอ๋อก็ไม่ได้เปาะบาทุกเลยจนเราไม่เนี่ยตั้วรู้อีกตัวเลยตั้วให้อมีเนี่ยไปตื้อเลยตะเงินจีนนี่เนี่ยเปลี่ยนตัวเลยเปลี่ยนลายฟงสะไกลเนี่ยไม่เปลี่ยนคู่เจนดีเลยจนเราสิฟงสะติจนเราฟงสะตาเลยลงไม่กันโหตั้วอ่ะจม้าเราเนี่ยเลยไปอาชาไปดูเนี่ยมาไอ้หลูเปลี่ยนไม่ทั่วกูโหถ้าสู้ ตัวเอ็มเนี่ยซิโนเซนซ่าจ๋าเราขึ้นนี่โอ้กูไม่ได้กูบ่มาเลยจนเราตังเงินจีนนี่เนี่ยเหมียวเซนจูเนี่ยจะมาซ่ามาถ่ายนี่อ๋อกูจะมาเนี่ยจีนเนี่ยค่ะกูไปจุดดีถั่วตากูไม่ได้สร้างนี่ดิกูจะมาเอ้ยเหมียวเซนจูเนี่ยลาแกเนี่ยโอเคกูเจื้อตุดีมาเลยจ้ะกูจนเราเหมียวนี่แหละเนาะอ๋อโอเคได้แล้วเนาะบ้าเลยเลยอ่ะตรุดีโหลาแกเมย์ แล้วส่วนเราไม่สร้างหรอกเปลี่ยนเอาไหมชีนี่ทุกอย่างเราต้องฟงเสร็จนะเอ้ยเฮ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 ้ยเ
sign ni jangan yang lu show ni tu lu review. Pada malo, ini visa tu jangan saya kau lu tengah ni. Di sini yang malo, jangan le baru lu pakai memang tiro, jangan le tu yang saya. Ini kan?
ဘာမှလည်းမသိဘူးဗျာထောက်ပြရပါဘူးဒီမနက်ပဲသူ့အလုပ်ကဆက်စေးရမှာလာတင်လာတယ်သူ့ရလုပ်ထုတ်သွားတယ်ဟုတ်တယ်ကိုမေဘူးကိုယ်ကတော့မဟုတ်ဘူးဒီကြောက်လာတင်သွားတယ်ဘာမှပြောက်လာတင်သွားတယ်အဲ့လိုကဘသူလဲဗျာအဲ့လိုကျမသိကျမကလည်းအရန်ကြီးကြီးလေးတော့ကျမကသိရတော့အမေရိကန်ဒီကညာပါဒီဘွဲ့ကြီးကြံလာရပိုင်းမရှိဘူး။ဟိုအဲ့လူအကြောင်းသူကတခါမှမပြောဘူး။အခုအဲ့လူကတော့ရထွက်စာကိုလာတင်နေဆိုတော့တွေးစရာလဲ။ဟာ။စဉ်းစားလုံးလုံးခေါင်းတွေလည်းပူနေပြီဗျာ။ကျွန်တော်မနေ့ကတွေ့ရင်ရောက်တယ်။တွေ့ရမီကကျွန်တော်ရဲ့ပုံမှာဆက်ဆံတစ်မျိုးပဲဗျာ။တခုခုဘုံဝင်ထားတယ်။အခုကျမတို့အချိန်ကလေတွေ့ရင်သွားပြီးတော့အကျိုးကြောင့်တောင်းဆိုရပြီမလား။ကျူးတူပါဟောအဲ့ဆိုကျမတို့ကောင်းလိုက်အောင်မယ်ကွန်မြူနတီရဲဆောင်ဟုတ်ကျွန်တော်လိုက်ဖို့ဘူးလေဟောကျွန်တော်မှကောင်းပါပါလေဒီရဲဆောင်မကြောက်ဘူးနော်ဟုတ်ကဲ့ပ因對沒事。爺爺機卡呢那樣數妞裡住到了。沒力變了沒說我來不及。爸爸好嗎我公沒退上了。你呢你到我的了吃呀你啊。我有張布下去你沒吃呀。အင်းတို့တို့ရောက်တော့ဆိုဆိုကဘုလိုပြောရတဲ့ပုံစံကြည့်ပါမယ်။ငါတို့အိမ်ကလုံးဝအောင်ခံချင်တဲ့ပုံစံ။အဘဟာသွား对对呀，都都一模一样。对了对了，对，他干嘛？他干嘛的？对了，哎，对啊，都一模一样的。买多少的？嗯，那路那样牛的是，一只鸡三十多块钱。在路边拉那路牛肉，他第五路标的，一年两万块。哦，等下今年那边出多少的标了？那样水牛是多少的标了？这路不路哪两路牛肉呀？这路跑多少来着？这路估计要吧。好的，这从哪里来的？哎呦，哎你路啊，马路地的，马路向哪里走？走进去公园。对，那到这边来送人了，我们上去公园去了。这路跑多少？我们地路呀？这路江宁话的地方。什么路啊？我先弄下路呗，走一面嘛，到上去也够方便了。哎，你们走么么去呀？这路到上来爬什么路的？没有，哎，你们坐下去。对呀，一块钱。好的，这马路穿嘛，你们这条路人都在家。哎，你等，坐一等是吧？这么低。他说，对呀，这路都没想过。也是那个对呀。嗯。他来是这样啊，我比上山怎么怎么的。ก็ตัวตีนี่ใครโดดตึกกูไม่นี่ตั้วสอกสิเอาเจ้ามาโถถ่บิตั้วเลยก้าวหน่อยบ่มูลูกก็เลยคือตั้วสอกสิก
ตามเนี่ยได้ไปตายเลยตะมีเลยตะมีเลยผิดกันแม่เนาะตาสิทธิ์ซื้อมาสู้ลูกตุยโยคะฉีนิวไม่เผาะปะแกยาล่ะตุยโยคะผิดเลยอ่ะตาเนี่ยไม่ตุยกันเลยอ่ะล่ะตุยโยคะเนี่ย เสียวนติหยอกผิดนี่ลูกดีโยคะเนี่ยปัดเสร็จไปบลูมากูตาลูกไม่อยากสุดอ่ะตีนี่แหละนี่ตาเองกูลาตัวตุตีตาสิซื้อมาซื้อลูกกูไหนไม่เปียวมาท้าล่ะวะ ตัวอ่ะพายุกับพี่เนี่ยอู้น้องเจ๊กเกษาพี่เนี่ยตาจ้ะอะคือตัวอู้น้องเจ๊กอ่ะชี้จีลานอมีอายุอาจารย์อายุนี่มาชื่อไปนี่ทุกข์ปีนี่พี่ลูกเยอะเลย อะกูตะมีเลียนญัสิกวยตัวไปตาคุณน่ะตู่จ้วยตัวตู่เยอะกูว้างแว้เลยปาระกูเผ่อยู่บีเปลี่ยนล่ะดูแลไอ้หมาอันนี้แกลายอกกูตะปีนี่เว้ยแม้อฉีเนี่ยตะผีไปสู้ล่ะ对对，可以啊，再给一点嘛。那是不着迷吧，再给一点。这个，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 
ติดเจ็ดตัวเลยลูกได้ยาวอย่างบัวกิโลเดียวไม่พิสูจน์ตัวมาแต่สุดท้ายก็จะมาติดยึดเส้นตัวสันนาจินจีแม่นอนนี่เลยกูไม่ทันมาแล้วกูสิวจะรักแกไปด้วยตัวเอ็บีนามากูเบียนันนี่จู爹爹妹妈，过年都有陪伴了，对妈咪谈起那个事了嘛？听你说，对孙女到哪里玩？ตะลาปี่เหรอตะลาปี่ไหนปี่ไหนดีขวยลิโลกูน่าท่องไปบ้านเนาะเอ้ยฮะมา
ตัวเองเอากูตัวละตะขาเจ้าผ่านไหนมากูตัวอยากกูเจลิ้นฉันเลยไปตีละกูตัวเองจะตีฮัลโหลก้าวขึ้นบนมอจีเรียนยังไงกูตัวเองเนี่ยมากูเอ้ยฉันเลยไปกูโอ้ตะขาตัวเองไม่บุเรนเนาะตัวอยากกูไปร้องว่าซาชิตาฉันรู้เลยอะคู่พี่มันตีละตัวเองกูมิสเตอร์กีตาร์มาซาด้วยกูประสาทอังกฤษอยู่เรนี่อ่ะซาไปฉิดตัวละกูเลยมามานี่นะตัวฉิดไปแล้วกูอเมเฮเรนเจซุติเนปาเจ็ดเจ็ดเก้าเก้าท่าวราเชื่อแต่ไหนมาด้วย